မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့လူတွေရဲ့အသက်မွေးဝမ်းကြောင်းအလုပ်အကင်နဲ့သက်ဆိုင်တဲ့ English ဝေါ်ဟာရများအကြောင်း Part 6 လေးပဲဖြစ်ပါတယ်အရှိကအပိုင်းတွေကိုတော့ဒီဗီဒီယိုလေးရဲ့ description လေးထဲမှာထည့်ပေးထားပါတယ် Okay စလိုက်ရအောင်ပထမဦးဆုံးတစ်လုံးကတော့အားကစားသမားကို English လို့ ATHLETE athlete အားကစားသမား ATHLETE athlete အားကစားသမားဘောလုံးသမားကို FOOTBALL football PLAYER player football player ဘောလုံးသမား FOOTBALL football PLAYER player football player ဘောလုံးသမားကိုနောက်တစ်လုံး FOOTBALLER footballer ဘောလုံးသမား footballer လို့လည်းခေါ်တယ် FOOTBALLER footballer ဘောလုံးသမားကျွန်တော်တို့သပင်ရှည်လာရင်တော့သပင်တက်ညက်ကြတယ်သပင်ညက်ဆိုင်မှာသပင်ညက်ပေးတဲ့သူ English လို့ barber စံသဆရာbarber စံသဆရာပိုင်ရှင်ဘယ်ပစ္စည်းကိုပဲဖြစ်ဖြစ်ပိုင်တဲ့သူကိုပိုင်ရှင်လို့ခေါ်တယ် English လို့ OWNER owner ပိုင်ရှင် OWNER owner ပိုင်ရှင်ဧည့်သည်ကိုတော့ GUEST guest ဧည့်သည် GUEST guest ဧည့်သည်တခုခုကိုရောင်းတဲ့သူရှိတယ်ဘာကိုပဲရောင်းတဲ့သူကို SELLER seller ဈေးရောင်းသူ SELLER seller ရောင်းသူအယောင်းသမားလို့လည်းခေါ်တယ်ဝယ်သူကိုတော့ BUYER buyer ဝယ်သူ BUYER buyer ဝယ်သူရောင်းသူနဲ့ဝယ်သူကြားမှာပွဲစားဆိုတာရှိတတ်တယ်ပွဲစားကိုတော့ English လို့ BROKER broker ပွဲစား BROKER broker ပွဲစားပေးကမ်းတဲ့သူအလူရှင်ကို DONOR donor အလူရှင် DONOR donor အလူရှင်တောင်းရမ်းတဲ့သူတထောင်းစားကိုတော့ BEGGAR beggar တောင်းရမ်းသူ BEGGAR beggar တောင်းရမ်းသူ Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ပထမအဦးဆုံးတစ်လုံးကတော့ athlete အားကစားသမားနောက်တစ်လုံးက football player ဘောလုံးသမားကိုနောက်တစ်မျိုး footballer စပင်ညက်ပေးတဲ့သူကိုတော့ barber စံသားဆရာပိုင်ရှင်ကို owner ဧည့်သည်ကို guest ဈေးရောင်းသူကို seller ဝယ်သူကို buyer ပွဲစားကို broker ပွဲစားအလူရှင်ကိုတော့ donor တောင်းရမ်းသူကိုတော့ beggar ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုလေးတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်